မင်္ဂလာပါရှင်ဒီနေ့ကတော့950ဇက်တော်ဧကကနိဘတ်တေကနံပါတ်105ဒုဗ္ဗလကထာဇက်တော်အကြောင်းဖတ်ပြပေးမှာပဲဖြစ်ပါလိမ့်ရှင်ဒီဇက်တော်ကတော့အလွန်ထိတ်လန့်ကြောက်ရွံ့၍တကိုင်းကျူးတီကိုပင်ပြေးနေသည်ဖြင့်ရုပ်ကဆိုးတရားဟောရသောစင်အကြောင်းအောက်ပါအတိုင်းဖော်ပြပေးထားတာပဲဖြစ်ပါလိမ့်ရှင်နတ်လူတို့၏ဆရာဖြစ်တော်မူသောမြတ်စွာဘုရားသည်စီတော်ဝန်ကျောင်း၌တရင်သုံးတော်မူစဉ်လွန်စွာထိတ်လန့်ကြောက်ရွံ့သောယဟန်တစ်ပါးရှိလေ၏ထိုယဟန်သည်လေတိုက်၍တိခတ်တိရွက်ကျိုးသောအတန်တားငှက်တို့အတန်ကိုကြားလျင်အလွန်ထိတ်လန့်ကြောက်ရွံ့လျက်အတန်တဲစွာအော်ဟစ်၍ပြေးလေရှိ၏ထိုယဟန်ကငါတနေ့နေ့မှတရားမည်ဟုတတိမယတရားမည်ကိုမသိမရဏတတိကမ္မထံကိုမပွားများသည့်အတွက်တရားမည်ကိုအလွန်ကြောက်၍နေသည်မရဏတတိကမ္မထံကိုပွားများ၍နေသောသူကဘယ်အခါမှကြောက်ရွံ့လေမရှိထိုယဟန်ဤတည်ခြင်းမှထိတ်လန့်ကြောက်ရွံ့သောအဖြစ်သည်တန်ခါးပေါင်တွင်ထင်ရှား၍လာလေ၏ထိုအခါယဟန်တို့သည်တရားတွင်ဝဲထိုယဟန်အကြောင်းကိုစကားဆက်မိ၍ပြောဆိုနေကြရာမြတ်စွာဘုရားကြွလာတော်မူကားယဟန်တို့ဤယဟန်အားနှလုံးမသာမယာမဖြစ်စေလင့်ဤဟန်ကယခုအခါမှသာတိဘေးမှာကြောက်တယ်မဟုတ်ရှေးအခါ၌လည်းကြောက်ဘူးပြီဟုမိန့်တော်မူကားအောက်ပါဒိဋ္ဌက်ကိုစောင်းတော်မူသည်လွန်လေပြီးသောအခါဗာရဏတိပြည်ဝဲဗျမတက်မင်းပြုတည်ရှိသောဖျားလောင်းသည်ဟိမဝန္တာတော်ဝဲရုပ်ကဆိုးနှက်ဖြစ်လေ၏ထိုအခါဗာရဏတိမင်းသည်မင်္ဂလာစင်တော်ကိုစစ်မြေပြင်၌မကြောက်ရွံ့အောင်တင်ကြားလို့ဟုစင်စရာအားအနှင်းလေ၏စင်စရာလည်းမင်္ဂလာစင်တော်ကိုတိုင်တွင်ချီကချွန်းလက်ဆွဲကုန်တော်သူတို့ကိုချမ်းရန်စေ၍စစ်မြေပြင်၌မကြောက်မရွံ့အောင်တင်ကြားလေ၏စင်တော်သည်တင်ကြားလက်တော်ဝေဒနာကိုတိမခံနိုင်၍ခြိတိုက်ကိုချိုးကလူတို့ကိုပြေးစေ၍ဟိမဝန္တာတော်တို့ဝင်လေ၏လူတို့လည်းစင်တော်ကိုမဖမ်းနိုင်တော့တဖြင့်ပြန်ကြရကုန်၏တော်တို့ရောက်သောအခါ၌လည်းခြိတိုင်၌ခြိကပြုလုပ်နေတကယ်သို့တေဘေးမှကြောက်တဖြင့်လက်မောင်းကိုလှုပ်ကာမြင်မြန်စွာပြေးလေ၏ကိုယ်စိတ်မချမ်းသာပဲအမြဲထိတ်လန့်တုန်လှုပ်ကာသာနေ၏ရုပ်ကဆိုးနဲ့တည်စင်ကိုမြင်၍တစ်ပင်ကွာ၌ရက်လျက်အိုးစင်ပြောင်ကြီးဤတော်ထဲ၌အာနေသောတိခတ်တရွက်ချောင်းများစွာသည်လေတိုက်၍ကျိုးပြက်ကြကုန်၏ဒီအတန်ကိုကြောင်ရွံ့၍မနေလင့်ကြောင်ရွံ့နေလျင်တင့်မှာတဖြည်းဖြည်းပိန်ချုံလာလိမ့်မည်တင့်အားဘေးရန်မရှိဟုရုပ်ကဆိုးနဲ့သည်မကြောက်မရွံ့အောင်စင်အားအဆုံးအမပေးလေ၏စင်လည်းထိုနေ့မှစ၍ကြောင်ရွံ့ခြင်းမရှိတော့ပဲတွာလာကျက်စားကနေလေ၏ဤဒေသနာတော်၏ဆုံး၌ထိတ်လန့်ကြောင်ရွံ့တော်ယဟန်သည်သောတာပတိဖို့၌တည်လေ၏ဤတို့လျင်မြတ်စွာဘုရားသည်အတိတ်ပိစုပန်တန်သောဝတ္ထုတို့ကိုအနုတန်သည်ဆက်ဆက်တော်မူလျက်ယဟန်တို့ထိုအခါစဉ်သည်ယခုအခါကြောင်ရွံ့တော်ယဟန်ယခုဆိုးနဲ့သည်ငါဖျားဖြစ်လာပြီဟုဇက်ကိုပေါင်းတော်မူသည်ဒုဗ္ဗလကထာဇက်တော်ဤတွင်ပြီး၏အခုလိုဖတ်ပြခွေရအောင်ကျေးဇူးပြုပေးခဲ့ကြသူများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်နားထောင်ပေးကြသူများအားလုံးလည်းနှလုံးစိတ်ဝမ်းအေးချမ်းကြပါစေ